အမြန်လန်းစီရိုမိုင်းနဲ့လှေကူမျိုးနဲ့အမှတ်3လမ်းစုံအနီးမှာပြကတ်မှုတွေဖြစ်ပွားခဲ့ပြီးတဝူတည်ဆုံးကတဝူတန်ရာရရှိခဲ့တယ်လို့ကနဦးသတင်းတွေအရသိရပါတယ်။ဇွန်လ၄ရက်ဒီကနေ့မွန်လယ် 12日ကျေးရွာအပိုင်းအမှတ်3လမ်းစုံနှစ်တိုးခေကြောင်းရန်ကုန်မန္တလေးအမြန်လမ်းမကြီးမှာလည်းအပြန်အလှန်ပြက်ကတ်မှုတွေဖြစ်ပွားခဲ့တယ်လို့အဲ့ဒီနေရာအနီးနေသူတွေထံကသိရပါတယ်။တိုးဂိတ်နဲ့စီဆိုင်ကြားနေရာလောက်မှာဖြစ်ပွားခဲ့တာဖြစ်ပြီးတနက်ပြစ်တံတွေအတွဲလိုက်အကျယ်ကြီးကြားရကြောင်း အဆိုပါနေရာအနီးနေသူတို့ကပြောပါရယ်အခုလိုနှစ်ကြိမ်တိုင်ပြက်ခတ်မှုတွေဖြစ်ပွားမှုကြောင့်အဲ့ဒီနေရာတွေအနီးမှာရှိတဲ့စစ်ဆေးဂိတ်တွေမှာလုံခြုံရေးတင်းကြပ်ကစစ်ဆေးမှုတွေပြုလုပ်နေတယ်လို့သိရပါရယ်ဒါပြင်ပြက်ခတ်မှုတွေကြောင့်အမြန်လန်းနဲ့အမှတ်3လမ်းအနီးမှာလမ်းပိတ်မှုအကြီးကျယ်ဖြစ်ပွားနေပြီးရန်ကုန်မန္တလေးလမ်းဟောင်းကနေရန်ကုန်ဘက်ကိုဝင်မဲ့ကုန်တင်းရင်အများစုအပါအ